ငင်းငယ်မျိုးလို့ပြောလိုက်တာနဲ့အလောင်းနှလောင်း၆နှစ်၆လို့ကြားဘူးကြားပါလိမ့်မယ်။အထိပ္ပယ်ကတော့တောင်ဘက်ရံမှာစွန်းလုံးဆရာတော်ဘုရားကြီးဥက္ကဝိယုတ်ကလက်တော်နဲ့မြောက်ဘက်ရံမှာစံကြတော်ရအကြောင်းဆရာတော်ဗရဏပညာသီရိယုတ်ကလက်တော်တို့တရှိတာရဲ့စွန်းလုံး၆နဲ့ပြောင်းမြချောင်းတို့တရှိတဲ့အတွက်အလောင်းနှလောင်း၆နှစ်၆လို့တင်စားခေါ်ရတဲ့ငင်းငယ်မျိုးပဲဖြစ်ပါတယ်။ဒီနေ့မှာတော့ငင်းငယ်မျိုးရဲ့တောင်ဘက်ရံမှာရှိတဲ့စွန်းလုံးဆရာတော်ဘုရားကြီးဥက္ကဝိယုတ်ကလက်တော်နဲ့ပတ်သက်ပြီးရှိုက်ကူးတင်ဆက်ပေးတော်မှာဖြစ်ပါတယ်။မြင်းညံမျိုးကျေးဇူးရှင်ဆွန်းလုံးကူကျောင်းဆရာတော်ဖရာကြီးအားကောဇာတက်ကရေ1239ခုနှစ်တပေါင်းလာစန်း2ရက်နေ့တင်းလာနေ့နနက်3ချက်လီကျော်၄ချက်မတီးမီမြင်းညံမျိုးအနီးဆွန်းလုံးကျေးရွာနေအဖဥတန်အမိဒေါက်တာတို့မှမိရှုတန့်စဉ်ဖွားမြင်တော်မူခဲ့ပါတယ်။ဆရာတော်ဖရာကြီးလူအမိမှာမောက်ကြော်ရင်ဖြစ်ပြီးငယ်စဉ်ကမြင်းညံမျိုးမင်းကျောင်းဆရာတော်ထံအံ့နံ၍စပီတင်စီခဲ့တော်လေညံထုံထိုင်းလာ၍စကောင်းစွာမတက်သည့်နှင့်15နှစ်အရွယ်တွင်ဖခင်ဦးတန်နှင့်အတူညဉ့်ညံမျိုးရေးတော်ပိုင်ရုံးတော်၌မင်းခါစားအဖြစ်ဝင်ရောက်အမှုထမ်းခဲ့ပါသည်အရွယ်ရောက်လာသောအခါတေရွာရဲနေဒေါ်ရွှေကြီးနှင့်အိမ်တော်ကြခဲ့ပြီးတာသမီလေးဦးထွန်းကားခဲ့က၃ဦးမှငယ်စဉ်ကပင်တည်ဆုံခဲ့ကြသဖြင့်ကိုရှင်ခေါ်ကိုကံ့ညွန့်တယောက်သာကြံရှိခဲ့တယ်လို့သိရပါတယ်။မောင်ကျော်တင်ဟာမင်းခါစားအလုပ်ဖြင့်တိုးတက်ရန်လမ်းမမြည်၍အသက်30အရွယ်တွင်အလုပ်မှထွက်ပြီးမိဘတို့လက်ငုပ်ရာအလုပ်ဖြင့်သာယခုမောင်ရဘော်ကြောက်ရှိရာဘွက်ကိုထွန်ရက်ဆိုင်ပြူတောင်သူလှုပ်ခိုင်ခဲ့ကြောင်းသိရပါတယ်။မောင်ကျော်ရင်ဟာလူဝိဖြင့်ထွက်သက်ဝင်သက်အာနာပါနာကမထမ်းအလုပ်ကိုနေညမပြတ်အချိန်ရာတိုင်းနေအိမ်တွင်၎င်းရာခိုင်နှင်းတွင်၎င်းမောင်ရဘော်ကြောက်တွင်၎င်းညအိမ်ညနေတရားအားထုတ်ခဲ့မှုကြောင့်1282ခုနှစ်ဝါဆိုလပြည့်ကျော်73ရက်နေ့တွင်ပထမအကြိမ်1282ခုဝါကုန်လပြည့်ကျော်73ရက်နေ့တွင်ဒုတိယအကြိမ်1282ခုတော်တလင်းလာပြည့်ကျော်73ရက်နေ့တွင်တတိယအကြိမ်1282ခုသတင်းကျွတ်လာပြည့်ကျော်73ရက်နေ့တွင်စတုတ္ထအကြိမ်တရားဥများကိုရတော်မူခဲ့ပါတယ်။ဥကျော်တင်ဟာ1282ခုနှစ်သတင်းကျွတ်လာပြည့်ကျော်5ရက်နေ့တွင်သာသနာပေါင်းသို့ရှင်ကဝိတမဏိအဖြစ်ဝတ်ခဲ့ပြီးတပေါင်းလာပြည့်ကျော်12ရက်တနင်္လာနေ့ညနေ 4:09 မိနစ်အချိန်တွင်ယဟန်ပေါင်းသို့ရောက်ရှိခဲ့ပါတယ်။ဆရာတော်ဘုရားကြီးသည်တာမဏိဘဝနှင့်ယဟန်ဘဝတို့၌မိဋ္ဌိလာရေလေဆရာတော်ဘုရားပိဋကတ်အကျော်ညောင်လွတ်ဆရာတော်ဥမေယဝီပိဋကတ်အကျော်ဖက်ပင်ဟိုင်ဆရာတော်ဂျုတ်ပင်ဆရာတော်ဥတေခာဥပုံညာဥဇာကရာတောင်တာမျိုးအကမဟာပန္နိဒဘွဲတစိတ်တော်ရာဂိုင်းဂျုတ်ဆရာတော်ဥဝကဝန်သားနှင့်နိုင်ငံတော်ဝန်ကြီးချုပ်ဦးနုတို့၏အမေများကိုယထာဘုဒ္ဓကြကြဖြည့်ဆို့နိုင်ငံကြောင်းသိရပါသည်ဆရာတော်ဘုရားကြီးသည်ယဟန်ပြူဤနောက်တရားတော်များကိုလည်းဟောကြားတော်မူခဲ့ပါသည်။ဆရာတော်ဘုရားကြီးအတိတ်ဖြစ်စဉ်များကိုလည်းကနာဂုဏီဇေဒီနိုင်ငံပေါ်တွင်နိုင်ငံစည်းရေးပကြီးများဖြင့်တရုတ်ဖို့ရေးဆွဲထားသည်ကိုတွေ့ရှိရပါသည်။ယခုလက်ရှိစွန်းလုံးကူကျောင်းနိုင်ငံကဆရာတော်ဖြစ်သောတက်တော်95နှစ်ဝါတော်64ဝါရှိဆရာတော်ဦးဇာကရမှစွန်းလုံးကူဆရာတော်ဘုရားကြီးသေရုပ်ပတ္တိအကျင့်အားယခုလိုမိန်ကြားခဲ့ပါတယ်။နိဉ္ဇာမျိုးဆွေတော်ကိုကြောင်းနာရကဆရာတော်ဥဇာရကသူတို့ကိုကြောင်းနဲ့ပတ်သက်လို့အချင်းချုပ်ကတော့ဆရာတော်ဖျားကြီး45နှစ်ပြည့်စုံနှစ်သံဃာကဖြစ်ပြီးတော့တရားလို့အထုလို့နန္ဒဖြစ်သူရောက်ရှိတော်မူပါတယ်။နန္ဒဖြစ်သူရောက်ရှိတော်မူတဲ့အခါကျတော့ကိုယ်မော်6မှာအနေနဲ့များနေရပါတယ်ကိုယ်မော်6ကနေပြတဲ့ကာလသွန်းလူကကြောင့်ရောက်ရှိပြီးတော့ဒီမှာဝါကပ်ဒီမှာဇင်းတုံးပြီးတော့ဒိဋ္ဌိဓမ္မတို့ကမညာဖုန်ညာနိဗ္ဗာန်ရောင်းကြားများကိုဆရာတော်ဥက္ကုဆရာတော်ဖျားကြီးဟောကြားတော်မူပါတယ်ဆရာတော်ဖျားဟောကြားတော်မူသောတရားတွေကဘာလဲဆိုလို့ရှိရင်ရှိဥစွာမေတ္တာပို့ပါမေတ္တာပို့ပြီးတဲ့နောက်ကိုမဘာဒီလာခံယူပါမဘာဒီလာခံပြီးတော့ပြတဲ့ခါကျတော့အာလုံးသတ္တဝါတွေအမြတ်တမ်းမှုယူပါ
ပြီးတော့ကြတော့အနုတ္တတော်များမေတ္တာဘုရားပါ။ငါပြိကံတည်ရင်ဒိဗာနော်။အဲ့လိုတည်ပြီးတဲ့ခါကြတော့ဒီခန္ဓာကိုယ်လေးကိုဆောင်းသွားထား၊ဒင်းလေးခွေ၊ဒင်းလေးခွေပြီးတော့နာသီဝါမှာစိတ်ကနှစ်၊ဇေဝါစိတ်ကနှစ်ပြီးတော့ထွက်လို့ရှိရင်ထွက်တဲ့လေလေးကထွေးရင်တည်တယ်၊ဝင်တဲ့လေလေးကထွေးရင်တည်တယ်လို့အာနာပါနာစအထုတော်မူတဲ့လမ်းတွေများဖြစ်ပါတယ်။အဲ့လိုအာလိုဖြစ်ပြီးတဲ့ခါကြတော့
ติธาကဲကဲဘောဒီခါရာရုပ်တိရာဆိုခန္ဓာရာဝေဒနာအဲ့လိုလက်တကားကြတော့ဆရာတော်ဖျားကြီးကြီးမဉ္ဇဉ်ဘုံညာနိဗ္ဗာန်ရရှိတဲ့တာဒကအချင်းချုပ်ပါပဲဆရာတော်ဖျားကြီးသည်1314ခုနှစ်ကစုံလာပြည့်ကျော်9ရက်စနေနေ့ညနေ 4:55 မိနစ်အချိန်တွင်ပရိနိဗ္ဗာန်ပြုတော်မူခဲ့ပြီးယခုအချိန်ထိဆရာတော်ဖျားကြီးရုပ်ကလက်တော်အားကန္နာကူဒီဇေဒီတော်အတွင်သို့ပင့်ဆောင်ပူဇော်ထားလျက်ရှိပါသည်ဆရာတော်ဘုရားကြီးရုပ်ကလက်တော်သည်ပရိနိဗ္ဗာန်ပြုခဲ့သည့်အချိန်မှယနေ့အတိုင်းမိတို့များချွေမြေပျက်စီးခြင်းမရှိဘဲပဂရိအတိုင်းကြီးညိုဝဲရာဝိတေယဒုကိုစောင့်လျက်ရှိရာမြန်မာနိုင်ငံအတွင်းမှဘုရားပြုပြည်သူများအပြင်နိုင်ငံခရီးသွားများကလည်းလာရောက်ဖူးမြော်လျက်ရှိကြောင်းသိရပါသည်ညဉ့်ညံမျိုးကျေးဇူးရှင်စွန်းလုံးကူကျောင်းဆရာတော်ဘုရားကြီးဥကဝိရုပ်ကလက်တော်အားမိဘပြည်သူများဖူးမြော်နိုင်ရန်အတွက်ရိုက်ကူးတင်ဆက်ပေးလိုက်ပါသည်ညဉ့်ခရိုင်ပြန်ဆက်ရုံမှကျွန်တော်ကြော်စွာပါ